Alamai mingla pasin, crayon sketch ni ma piane chuso lai pare. Di taka iswe pia chene chao yang li ga ro kaje mawun ga go swe pia me bono. Kien mawun ga go uma patama ozong sa bu da bono. Kaje ama che jwe de dwe chao ma lo memory de yu chana ne di mawun ga bong li go swe pia toa jen pia pare shi. ဒီမွေးကထဲမှာသူကကြာယူပါပါတယ်ပေါ့နော်ကြာယူနေပါသူချက်ထားတယ်ဆိုတဲ့အတွက်ကြောင့်မလို့ကိုလည်းထူးထူးဆန်းဆန်းအနေနဲ့မမိုရီလေးဖြစ်ချင်တာနဲ့ဒီမွေးကပုံလေးကိုစပြီးတော့ဆွဲဖြစ်တယ်ပေါ့နော်အရင်ဆုံးအနေနဲ့ပဲကြို့ဖို့အရင်ဆုံးအဝါလေးကိုအနုအရင်ကိုဆက်ပြီးတော့မှဒီ ဟင်းရည်တွေကိုဆွဲတယ်ပေါ့နော်ပြီးတော့ကြာမှဒီအစိမ်းရောင်ဖြစ်တဲ့နံနံပင်ရဲ့ပဲတီးရဲ့ကိုဆွဲတယ်ဆွဲပြီးတော့မှဟိုအဓိကတော့ contrast ပေါ့နော် ဒီအလေးကိုဆွဲတာကတော့10မိနစ်လောက်ပဲကြာတယ်ဝါတာကလာဆွဲတာပေါ့နော်ဒီတိကျကျဆွဲပြီးတော့စိတ်ရှည်တယ်ဆိုလို့ရှင်ပို့ပြီးတော့တောင်ပုံကပူကြလာအောင်ပေါ့နော်အခုကတော့စကက်ချ်ဆွဲပြီးတော့မှဝါတာကလာထက်ချင်စိတ်ပေါ့ဝါတာပေါ့နော်အားအကြောင်းလို့စကက်ချ်ဆွဲတဲ့ဆောင်တွေပဲဝါတာကလာဆိုင်အသားတော့မဟုတ်ဘူး လာကြမလို့ဟိုဝါတာကလာရဲ့လုံးဆောင်ဆွမ်းအားကတော့ကျတယ်ပေါ့နော်ဒါပေမဲ့ဒီဆိုင်ရအသားလည်းမဆိုးဘူးပေါ့နော်ဟိုဝက်ဒူဝက်ရေးရတာလေတော်တော်ခံနိုင်ရှိတယ်ထဲမှာပါပါတယ်နောက်မှဒီလိုမျိုးစာအုပ်တွေကိုရီဗျူးလုပ်ပေးပါတော့မယ်နော်အခုကတော့ပုံပဲဆွဲပြပေးပါမယ်ပေါ့နော် အမှောင်ပိုင်းမှာဆိုလို့ရှင်ခရမ်းရောင်ရဲ့အမ်ပြခရမ်းရဲ့ထည့်ပြီးတော့ဆွဲတယ်ပေါ့နော်သူရဲ့မွင်းကားမှာရှိတဲ့အရောင်လေးကိုဟိုအမှောင်ပိုင်းမှာထည့်ပြီးတော့ဆွဲတယ်ပေါ့နော်ပဲကြော်အရေးကြတဲ့နေရာပေါ့ လုံးဝကွန်ထရတ်ဖြစ်သွားစေချင်လို့ခရမ်းဝမှာနေခရမ်းရဲ့ပြခရမ်းရဲ့ဆက်ပြီးတော့မှအရောင်နည်းနည်းလေးကစားပြီးတော့မှဝက်ဒူဝက်ဆွဲဖြစ်တယ်ပေါ့နော်အဲ့မှာကြီးကြီးရေးရပြန့်သွားတဲ့အချိန်မှာတော်တော်လေးကိုအဆင်ပြေတယ်ပေါ့နော်ဒီမှာဆိုလို့ရှင်လဲဝက်ဒူဝက်ကိုဒီစာအုပ်သားကခံနိုင်အားရှိတယ်ပေါ့နော် အဲ့ဒါကိုမှကွန်ပိုဇီရှင်းအနေနဲ့ဒီဘက်ပေးမှာဟိုပတ်တန်အနေနဲ့လည်းထည့်ချင်တဲ့အတွက်ကြောင့်မလို့အရောင်လေးကိုနည်းနည်းကစားပြီးတော့ဒီလိုမျိုးဝက်စကက်ချ်ဝက်လေးကိုလုပ်လိုက်တယ်ပေါ့နော်ဒါကပကံရဲ့အမှောင်ရောင်ပိုင်းကို contrast ပေါ်ချင်လို့ shape and shadow နည်းနည်းလေးထပ်ထည့်လိုက်တယ်ပေါ့နော်အဆုံးတိကျေးဇူးပေးတဲ့အတွက်ကြောင့်မလို့ကျေးဇူးတင်ပါတယ်ရှင် Now, video go teaching as solution. Yes, channel go lion, subscribe, load happy banner. Tata.